မင်္ဂလာပါပြည်စုံ entertainment.com ကနေကြိုဆိုပါရခင်ဗျာမိတ်ဆွေတင်သိပါသလားလမနဲ့လက်ညိုဝိုင်းပြီးပြောတဲ့တင်ဂီတာကိုဂျပန်မှာတော့ပတ်စံလို့ပြောကြပါတယ်ပြင်သစ်မှာတော့တုံညာလို့ပြောကြပြီးဘရာဇီးမှာတော့အဲ့ဒီအတိတ်ဘက်ကလိမ်မှုကိစ္စနဲ့ဆဲရေးဆိုခြင်းတွေအပေါ်မှာအတိတ်ဘက်တက်ရောက်ပါတယ်ဒါရီကတီနီယာအလိုက်အတိအကျမရှိပါဘူးမိတ်ဆွေကိုယ်တိုင်လည်းသူတို့ရဲ့ယဉ်ကျေးမှုတွေကိုကြိုတင်လေ့လာထားရမှာပါကျွန်တော်တို့မြန်မာနိုင်ငံမှာလည်းဖျားပထိုးစေတီတွေအပေါ်ကိုဖနက်စီးပြီးတက်ခွင့်မရှိသလိုတခြားနိုင်ငံတွေရဲ့ယဉ်ကျေးမှုတွေမှာလည်းဒီလိုမျိုးအကြောင်းအရာတွေကန့်သက်ထားတာတွေရှိပါတယ်ယဉ်ကျေးမှုအစားအစာနှုတ်ဆက်ပုံနဲ့ခြေဟန်လက်ဟန်ပြောဆိုပုံတွေကတီနီယာအလိုက်ကွဲပြားမှုတွေရှိကြပါတယ်ဒါပေမဲ့တချို့သောနိုင်ငံတွေရဲ့အမှုအကျင့်တွေကတော့ပြည်သူတို့မထင်မှတ်ထားလောက်အောင်ကိုထူးဆန်းလွန်းတဲ့အကြောင်းအရာတွေလည်းရှိနေပြန်ပါလိမ့်ဟုတ်ကဲ့အဲ့ဒါကြောင့်မို့ဒီတစ်ခါတော့ကျွန်တော်ပြည်သူတို့အတွက်တခြားသောနိုင်ငံတွေရဲ့ထူးဆန်းတဲ့အမှုအကျင့်တွေအကြောင်းကိုကျွန်တော်စူးစီးတင်ဆက်ပေးလိုက်ပါတယ်ကျွန်တော်တို့ကမ္ဘာတစ်ဝန်းကအကြီးမားဆုံးကွဲပြားခြားနားမှုတွေအကြောင်းကိုမလေ့လာခင်မှာကျွန်တော်ရဲ့ channel လေးကို subscribe လုပ်ပြီးပဝင်ကူညီပေးကြပါအောင်လို့တောင်းဆိုလိုက်ပါတယ်နံပါတ်1မဆိုင်ထရိုက်မျိုးနယ်စုမကဆိုင်ထရိုက်မျိုးနယ်စုတွေဟာတရောင်းနဲ့တရောင်းစတူးထွေးပြီးသူတို့ရဲ့လေးစားမှုကိုပြသကြပါတယ်မိတ်ဆွေအနေနဲ့မိတ်ဆွေရဲ့တငယ်ချင်းကိုအလားတူဒီလိုပုံစံမျိုးနှုတ်ဆက်ခဲ့ရင်တော့တစ်လုံးသေးကန်းပြတ်သွားနိုင်ပါတယ်နေရာတော်တော်များများမှာတယောက်ကိုတယောက်စတူးထွေးခြင်းကထိုးပွဲတွေတောင်ဖြစ်သွားနိုင်ပါတယ်ဒါပေမဲ့ကင်ညာနိုင်ငံနဲ့ထရန်ဇနီးယားမြောက်ပိုင်းကမဆာလူမျိုးတွေကတော့တယောက်ကိုတယောက်စတွေးထွေးခြင်းကလေးစားသမှုနဲ့ကောင်းကြီးပေးခြင်းတင်ဂီတာလို့မှတ်ယူကြပါတယ်နောက်ထပ်ပိုးပြီးထူးဆန်တာကသူတို့တယောက်နဲ့တယောက်လက်ဆွဲနှုတ်ဆက်ရင်လဲလက်ထဲကိုစတွေးထွေးထည့်ပြီးမှနှုတ်ဆက်ကြပါတယ်ခလေးတယောက်မွေးရင်လဲသူတို့ရဲ့မိဘတွေကတငယ်ချင်းတွေနဲ့အဆွေမျိုးတွေကိုဖိတ်ကြပြီးမွေးဖွားခြင်းကိုဂုဏ်ပြုဖို့အတွက်ခလေးကိုကံကောင်းခြင်းတွေရရှိစေဖို့အဲ့ဒီခလေးကိုစတွေးနဲ့ဝိုင်းထွေးကြပါတယ်ဒါရီမကသေးပါဘူးမဆိုင်လူမျိုးတွေရဲ့လက်ထပ်မင်္ဂလာပွဲတွေမှာလေအဖေကသူ့ရဲ့သမီးကိုအနာဂတ်ခင်မွန်းလောင်းထံပေးအပ်တဲ့အခါမှာတားကောင်းတားမြတ်ရရှိပြီးပျော်ရွှင်တဲ့မိသားစုဖြစ်ဖို့သမီးရဲ့နှစ်ဖူးကိုစရွေးနဲ့ထွေးတဲ့ဒလိတွေလည်းရှိနေကြပါတယ်ဘာပဲဖြစ်ဖြစ်သူတို့ဒလိနဲ့သူတို့အယူအဆတွေဖြစ်ပေမဲ့ကျွန်တော်အနေနဲ့ကတော့အဲ့ဒီနိုင်ငံသွားပြီးသွားတိုက်ဆေးသွားရောက်မယ်ဆိုရင်နှစ်ဦးနှစ်ဖက်ပို့ပြီးအကျိုးရှိမယ်လို့ထင်ပါတယ်ဟုတ်ကဲ့ပရိသတ်တို့ရဲ့အမြင်လေးတွေကိုလည်းကောမန့်မှာခြာရေးခဲ့လိုက်ပါနံပါတ်1 Tibet Tibet လူမျိုးတွေကတော့တခြားသူတွေကိုနှုတ်ခွန်းဆက်တာတဲ့အခါမှာသူတို့ရဲ့ရှာတွေကိုထုတ်ပြတတ်ကြပါတယ်မိတ်ဆွေအနေနဲ့ Tibet ကိုသွားရင်လူတစ်ယောက်နဲ့တမန်တွေးဆမှုလင်းဖြစ်ရင်တော့မှမိတ်ဆွေအနေနဲ့ပျော်ရွှင်စရာဖြစ်ဖို့အာမခံနိုင်ပါတယ်ဘာဖြစ်လို့လဲဆိုတော့ Tibet လူမျိုးတွေကမကြာခဏသူတို့ရဲ့ရှာကိုထုတ်ပြပြီးနှုတ်ဆက်တတ်ကြလို့ပါဒီလိုရှာထုတ်ပြတဲ့အပြုအမူကဟယ်လိုလို့နှုတ်ဆက်တာနဲ့အတူတူပါပဲဒီလိုထူးခြားစမ်းကြဲတဲ့ယဉ်ကျေးမှုကလွန်ခဲ့တဲ့900ဇူလောက်ကတိဘက်မှာရက်ဆက်တဲ့ဘရင်တစ်ပါးအဖြစ်ကျော်ကြတဲ့လောင်ဒဟမအုပ်ချုပ်ခဲ့စဉ်အခါကအစာပြုတ်ခဲ့တယ်လို့ဆိုရမှာပါသူစီမှာမဲနက်နေတဲ့ရှာရှိပါတယ်အဲ့ဒီရှာကိုထုတ်ပြတဲ့အပြုတ်မှုဟာတိဘက်လူမျိုးတွေအတွက်ဘဝတစ်ခုကနေနောက်ဘဝတစ်ခုကိုကူးပြောင်းတဲ့အခါမှာယုံကြည်မှုတွေပုံမခိုင်ပါစေတယ်လို့မှတ်ယူကြပါတယ်အဲ့ဒီကလေးကအခုထိလူတစ်ယောက်နဲ့တစ်ယောက်နှုတ်ဆက်တဲ့အခါမှာရှာထုတ်ပြတဲ့ယဉ်ကျေးမှုကအမြင့်တွေလာတာပါဒီလိုလုံချင်းကလည်းရက်ဆက်တဲ့ဘရင်ကိုစံနမူနာထားခြင်းမဟုတ်ဘဲသူတို့ရဲ့ခန္ဓာကိုယ်အတွင်းမှာမကောင်းဆိုးဝါးတွေမရှိနိုင်စေရန်အတွက်ဖြစ်ပါတယ်။ယနေ့ခေတ်မှာတော့တိဘက်လူမျိုးတချို့ကဒီရိုးရာဒလေးနောက်ကိုမလိုက်ကြတော့ပါဘူး။ဒါပေမဲ့မိတ်ဆွေအနေနဲ့တိဘက်ကိုရောက်ရင်တော့သူတို့ရိုးရာဒလေးကိုလေးစားတဲ့အနေနဲ့ရှာထုတ်ဖြစ်အောင်တော့ထုတ်ပြလိုက်ပါ။နံပါတ်3ကိုရီးယားကိုရီးယားနိုင်ငံမှာတော့နာမည်တွေကိုအနီးရောင်အသုံးပြုပြီးရေးလို့မရပါဘူး။နိုင်ငံတိုင်းမှာတော့လူတယောက်ရဲ့နာမည်ကိုရေးတဲ့အခါမှာပိုးပြီးတိတာထင်ရှားစေဖို့မင်းအနီးရောင်ကိုအသုံးပြုကြရပါတယ်ဒါပေမဲ့တောင်ကိုရီးယားမှာတော့နေကန်ဖြစ်နေပေမဲ့လည်းဒီအချက်ကိုချိုးဖောက်လို့မရပါဘူးအဲ့ဒါကတော့အိမ်အောင်စုစင်းအပေါ်မှာကွဲလွန်သွားတဲ့လူတွေရဲ့နာမည်ကိုရေးဖို့မင်းအနီးအသုံးပြုလာတဲ့အချိန်မှာတော့ဒီအယူသီးတဲ့အမှုအကျင့်ကိုယာယီခွင့်ပြုပေးထားပါတယ်မိတ်ဆွေအနေနဲ့ယခုလက်ရှိတရှိထင်ရှားရှိနေသေးတဲ့သူတွေရဲ့နာမည်ကိုမင်းအနီးနဲ့ရေးရင်တော့သူတို့ကိုအနေရကြောက်နိုင်စေမယ်ကန်ဆိုးခြင်းတွေဒါမှကတည်စေနိုင်လောက်တဲ့အထိဖြစ်စေတယ်လို့ဆန္ဒရှိယုံကြည်ယူဆထားကြပါဗျ။
အဲ့ဒါကြောင့်မလို့ကိုရီးယားဘာသာစကားသင်တန်းတွေတက်ဖြစ်ခဲ့ရင်ဘောပင်မှင်အနီရောင်ကိုရှောင်ရှားဖို့မိတ်ဆွေတွေကိုကျွန်တော်အကြံပြုပေးလိုက်ပါတယ်။နံပါတ်၄တရုတ်နိုင်ငံတရုတ်ပြည်မှာမွေးရီပွဲတွေကျင်းပတဲ့အခါလူနာပြက်ကလေးအရကျင်းပကြတာဖြစ်ပါတယ်။တရုတ်ပြည်မှာကောတချို့သောအရှေ့အာရှနိုင်ငံတွေမှာကောသူတို့ရဲ့အသက်အရွယ်နဲ့ပတ်သက်ပြီးဖြည့်ရှင်းချက်လေးတွေရှိနေကြပါတယ်။တရုတ်လူမျိုးအလုံးဟာလူတွေမွေးဖွားခြင်းသည်တိကနေစတာဖြစ်ပြီးအနောက်နိုင်ငံတွေလိုတုံညာကနေစတင်မတွက်ချက်ကြပါဘူး။ Lunar New Year နေ့တွေမှာသူတို့ရဲ့အသက်ထည်ကိုနောက်ထပ်တစ်နှစ်ထပ်ပေါင်းထည့်ကြတာဖြစ်ပြီးတရုတ်လူမျိုးတွေကနိုင်ငံတကာကလူတွေနဲ့အသက်ချင်းရှင်လိုက်ရင်တော့သူတို့ရဲ့အသက်ကတစ်နှစ်ဒါမှမဟုတ်နှစ်နှစ်လောက်ပိုပြီးကြီးနေတာကိုတွေ့ရပါလိမ့်မယ်။အဲဒါကြောင့်မလို့တရုတ်လူမျိုးတွေရဲ့အသက်ကိုကြည့်ပြီးအကိုကြီးသွားမခေါ်မိဖို့တော့တတိပေးလိုက်ပါတယ်။နံပါတ်၅ထိုင်းနိုင်ငံထိုင်းနိုင်ငံကိုရောက်သွားရင်တော့သူတို့ရဲ့ခေါင်းတွေကိုထိဖို့မကြိုးစားပါနဲ့။တချို့သောနိုင်ငံတွေမှာတော့တစ်စုံတစ်ယောက်ရဲ့ခေါင်းကိုပုတ်တဲ့အမူအကျင့်ကိုခွင့်ပြုပေးထားပြီးဂီယူဆိုင်တဲ့ပုံစံမျိုးလို့သဘောရပါတယ်။ဒါပေမဲ့ထိုင်းနိုင်ငံမှာတော့ဒီလိုမဟုတ်ပါဘူး။ထိုင်းလူမျိုးတွေဟာယုံကြည်မှုလွန်ကဲပြီးသူတို့ရဲ့တကူလုံးမှာခေါင်းဆိုတာအထုအမြတ်ပဲလို့ခံယူထားကြပါတယ်။သူတို့နဲ့အနီးကပ်ဆုံးရှိနေတဲ့သူတွေသားလျှင်သူတို့ရဲ့ခေါင်းကိုထိလို့ရတာဖြစ်ပြီးဒီဥပဒေကလည်းထိုင်းနိုင်ငံမှာရှိတဲ့စင်တုတော်တွေအထိလဲတက်ဆိုင်ကြပါတယ်။တကယ်လို့မိတ်ဆွေရဲ့စံသားဆရာကမိတ်ဆွေရဲ့ခေါင်းကိုထိမယ်ဆိုရင်လဲကြိုတင်ပြီးခွင့်တောင်းပြီးမှခေါင်းကိုထိလို့ရပါတယ်။ခေါင်းပေါ်ကတစုံတစ်ယောက်ကကြော်သွားတယ်ဆိုရင်လဲသူတို့ကိုမခံလေးစားလုပ်တယ်လို့ခံယူထားကြပါတယ်။မိတ်ဆွေအနေနဲ့ထိုင်းနိုင်ငံမှာတစုံတစ်ယောက်ရဲ့ခေါင်းကိုမကြော်သွားမိဖို့အကြံပေးခြင်းပါတယ်။တကယ်လို့မတော်တဆကြော်သွားမိရင်တော့မှယူယူသားသားတောင်းပန်လိုက်ပါ။နံပါတ်6မွ슬င်နိုင်ငံအများစုမှာတော့ဘယ်ဘက်လက်ကိုအသုံးပြုတာကညဉ့်ညံ့တဲ့အမှုအကျဉ်းလို့ယူဆထားကြပါတယ်။လေးလာကြည့်ရတဲ့လောက်ကတော့အာရဗ်နိုင်ငံတွေနဲ့မွ슬င်နိုင်ငံတွေမှာဘယ်ဘက်လက်ကိုအသုံးပြုတာကိုမတွေ့ရပါဘူး။ဘယ်ဘက်လက်အသုံးပြုခြင်းကိုသူတို့တလေမှာမတန်ရှင်းဘူးလို့သတ်မှတ်ထားကြပြီးတန်းစင်ကန်ဝင်တဲ့အခါမှာခန္ဓာကိုယ်ကိုတန်ရှင်းဖို့အတွက်သူတို့ရဲ့ဘယ်ဘက်လက်ကိုအမြဲလိုလိုအသုံးပြုကြပါတယ်။အဲဒါကြောင့်မလို့ဘယ်ဘက်လက်ကမတန်ရှင်းဘူးလို့ယူဆထားကြပြီးညာဘက်လက်ကိုတော့လူတွေနဲ့နှုတ်ဆက်တဲ့အခါအစားတောက်စားတဲ့နေရာတွေမှာအသုံးပြုကြပါတယ်။မိတ်ဆွေတို့အနေနဲ့လည်းမွ슬င်နိုင်ငံတွေကိုအလဲပတ်သွားရောက်တဲ့အခါမှာတော့မိတ်ဆွေတို့ရဲ့ဘယ်ဘက်လက်ကိုအနှဲငယ်လောက်တာရှော့သုံးပါနံပါတ်9မလေးရှားနိုင်ငံမလေးရှားလူမျိုးတွေဟာအတိတ်ဘက်မရှိတဲ့လက်ညှိုးညွန်ပြတဲ့တင်ဂီတာတွေကိုမနှစ်သက်ကြပါဘူးမလေးရှားမှာတစုံတစ်ယောက်ကိုလက်ညှိုးနဲ့ထိုးညွန်ပြတာတွေကိုမနှစ်သက်ကြသလိုရိုင်းနဲ့အပြုတ်မှုနဲ့သူတို့ကိုစော်ကားတယ်လို့မှတ်ယူတတ်ကြပါတယ်မိတ်ဆွေအနေနဲ့တိရိစ္ဆာန်တကောင်ဒါမှမဟုတ်အရာဝတ္ထုတစ်ခုခုကိုလက်ညှိုးနဲ့ထိုးညွန်ပြနိုင်ပေမဲ့မလေးရှားလူမျိုးတစ်ယောက်ကိုဆိုရင်တော့တခြားခြေဟန်လက်ဟန်အမှုယာတွေနဲ့အသုံးပြုပြီးညွန်ပြကြရပါတယ်သူတို့နဲ့ယဉ်နေမှုရှိတဲ့သူတွေကိုတော့သူတို့ရဲ့ညာဘက်လက်နဲ့လက်သီးဆုပ်ခါလက်မကိုအပေါ်ထောင်ခြင်းနဲ့သူတို့ရဲ့လေဆာတမှုကိုပြသကြပါတယ်။အင်ဒိုနီးရှားနိုင်ငံနဲ့ဖိလစ်ပိုင်နိုင်ငံတွေမှာလည်းဒီကုတ်တင်ဂီတာညွှန်ပြမှုအမှုအကျင့်လေးတွေကချစ်စရာကောင်းတဲ့တာမန်အပြုမှုတစ်ခုပဲဖြစ်ကြပါတယ်။နံပါတ်8ဒိမတ်နိုင်ငံဒိမတ်နိုင်ငံကလူတွေကပျော်ပွဲစားထွက်တဲ့အခါမှာတုတ်တန်တွေတင်းကြိုင်းမြေတွေကိုသွားတက်ကြပါတယ်။ကျွန်တော်တို့အတွက်ကတော့တုတ်တန်ဆိုတာမိသားစုတွေလွမ်းဆွတ်တန်းတားခြင်းအတွက်တည်တံ့ထားတဲ့နေရာလေးတစ်ခုဖြစ်ပြီးဝမ်းနဲ့အားငယ်စေတဲ့လေးထုရှိတယ်လို့လည်းမှတ်ယူထားကြပါတယ်။ဒါပေမဲ့မိတ်ဆွေယုံမလားတော့မသိဘူး။ဒိမတ်လူမျိုးတွေကတော့အဲ့ဒီနေရာတွေမှာမိသားစုတွေပျော်ပွဲစားထွက်ပြီးလူငယ်တချို့ကလည်းနေပူစားလုံတဲ့အမှုအကျင့်တွေကိုလှုပ်ဆောင်တတ်ကြပါတယ်။ဒီလိုထူးခြားတဲ့အမှုအကျင့်အတွက်လူကြိုက်အများဆုံးနေရာကတော့ကိုပင်ဂေဟင်မှာရှိတဲ့စီးစတန်တုတ်တန်ပဲဖြစ်ပါတယ်။အဲ့ဒီနေရာမှာကလှပတဲ့တစ်ပင်တွေနဲ့အတူလူသွားလမ်းဘေးနှစ်ဖက်မှာလည်းအစိမ်းအောင်တစ်တောကြီးတွေရှိကြပါတယ်။တက်ထရာချိုရှိုးဘွဲတွေနဲ့အတူတခြားကြီးမားတဲ့ပွဲလန်းတစ်ပင်တွေနှစ်စစ်နှစ်တိုင်းကျင်းပနေတာကြောင့်ဒီနေရာဟာလူသွားလူလာများပြီးထင်ရှားလာရတာပါ။မိတ်ဆွေတို့အနေနဲ့လည်းဒိမတ်ကိုအလဲပတ်သွားခဲ့ရင်ဒီလိုတမူထူးခြားတဲ့နေရာလေးတွေကိုအလဲပတ်သွားပြီးသူတို့တွေဘလို့ပြုမှုနေထိုင်ကြသလဲဆိုတာကိုလေးလာကြည့်ရှုဖို့မမေ့ကြပါနဲ့ခင်ဗျာ။နံပါတ်9ဩစတြေးလျနိုင်ငံဩစတြေးလျနိုင်ငံမှာတော့တက္ကစီစီးရင်ခီးတဲ့တွေကနောက်ကခုံမှာထိုင်တာဟာရိုင်းနဲ့အမှုအကျဉ်လို့သတ်မှတ်ထားကြပါတယ်အမေရိကမှာတော့ခီးတဲ့တွေကနောက်ခုံမှာပဲထိုင်ကြရပြီးအရှေ့မှာလာထိုင်ရင်ထူးခြားမှုတစ်ခုလို့ယူဆထားကြပါတယ်
ဒီလိုအကြောင်းအရာတွေကိုမိတ်ဆွေတို့အနေနဲ့အမေရိကန်ရုပ်ရှင်ကအများစုကိုသတိထားကြည့်ရင်လည်းတွေးရမှာပါဒါပေမဲ့ဩစတြေးလျနယူးဇီလန်စကော့တလန်အိုင်ယာလန်နဲ့နယ်သာလန်တွေမှာတော့ခီးသည်တွေအနေနဲ့နောက်ကခုံမှထိုင်တာကရိုင်းပြတယ်လို့ယူဆထားကြပါတယ်ဒီလိုဩစတြေးလျနိုင်ငံမှာတော့တက္ကစီစီးမယ်ဆိုရင်ရှေ့ဘက်ကခုံမှလိုက်ပါပြီးတက္ကစီဒရိုင်ဘာနဲ့စကားလေးပြောရင်းရင်းနှီးမှုတွေကိုရယူနိုင်တယ်လို့သူတို့ကယူဆထားကြပါတယ်အဲ့ဒါကြောင့်မလို့မိတ်ဆွေတို့အနေနဲ့လည်းသူတို့ရဲ့နိုင်ငံတွေကိုအလဲပတ်သွားခဲ့ရင်တော့သူတို့ရဲ့အမှုအကျင့်လေးတွေကိုအတိအကျနားလည်သဘောပေါက်ထားတင်တယ်လို့ကျွန်တော်ကတော့ထင်ပါတယ်။နံပါတ်10 Vietnam Vietnam လူမျိုးတွေကတော့သူတို့ကို cross finger လုပ်ပြရင်စော်ကားပုတ်ခတ်တယ်လို့ခံယူထားကြပါတယ်။ကျွန်တော်တို့အနေနဲ့ကံကောင်းမှုတွေလိုချင်တဲ့အခါမှာလက်ချောင်းလေးတွေကိုချက်ချေကအနေထားနဲ့ပြုလုပ်တတ်ကြပေမဲ့လေ Vietnam လူမျိုးတွေအတွက်ကတော့ဒါဟာလုံးဝချာနာပြီးသူတို့ကိုပုတ်ခတ်စော်ကားတယ်လို့ခံယူထားကြပါတယ်။ VN နိုင်ငံမှာတော့ဒီလို cross finger လောက်ပြတာကသူတို့ကိုလိန်အင်္ကာနဲ့ပတ်သက်ပြီးဆဲရေးတဲ့အပြုအမူလို့ခံယူထားတာကြောင့် VNM ကိုအလဲပတ်သွားခဲ့ရင်တော့မိတ်ဆွေတို့အနေနဲ့ဒီအပြုအမူကိုရှောင်ရှားဖို့ကျွန်တော်အကြံပြုပေးလိုက်ပါတယ်ခင်ဗျာ။ဟုတ်ကဲ့ဒီအကြောင်းအရာလေးတွေကတော့မထင်မှတ်ထားလောက်အောင်ကိုထူးဆန်းနေတခြားသောနိုင်ငံကအမှုအကျင့်လေးတွေအကြောင်းပါပရိသတ်တို့လည်းတခြားသောနိုင်ငံတွေကဒီလိုထူးဆန်းတဲ့အမှုအကျင့်လေးတွေအကြောင်းကိုသိရှိခဲ့ရင်ကောမမှာပါဝင်ဆွေးနွေးပေးသွားဖို့ကျွန်တော်တောင်းဆိုလိုက်ပါတယ်။ကျွန်တော်ရဲ့ဘူတုဒ္ဒနဲ့ဒီလိုစိတ်ဝင်စားစရာကောင်းတဲ့ဗီဒီယိုလေးတွေကိုပရိသတ်တို့အမြဲတမ်းစောင့်မျှော်အားပေးတဲ့အတွက်အထူးကျေးဇူးတင်ပါတယ်။ဒီထက်မကလည်းကောင်းအောင်အမြဲတမ်းစူးစမ်းသွားမှာဖြစ်ကြောင်းပြောကြရင်ကျွန်တော်ရဲ့အစီအစဉ်လေးကိုဒီနေရာမှာပဲအဆုံးသတ်လိုက်ပါတယ်ခင်ဗျာ။